ဒီနောက်ပိုင်းမှာ Samsung ကနေပြီးတော့ဖုန်းတွေတော်တော်များများထွက်နေရပေါ့နော် mirage premium mirage အများကြီးပဲပေါ့ဆိုအဲ့ဖုန်းတွေတဲကတလုံးက Samsung Galaxy M33 5G ပါပြောရမယ်ဆိုရင်တော့ဒီဖုန်းမှာ 50MP main camera lens 120Hz screen refresh rate နဲ့ပြီးတော့ Exynos 1285nm တော်တော်လေးစေနာပါလာတဲ့ SoC ပေါ့နော်ပြီးတော့ battery 5000mAh ဆိုတာမျိုးတွေကတော်တော်လေးကိုစိတ်ဝင်စားဖို့ကောင်းတဲ့ချက်ဒီဖုန်းကိုရွေးချယ်ဖို့လုံလောက်တဲ့အချက်ပဲဒါပေမဲ့အခုချိန်ထိ perfect ဆိုတဲ့ဖုန်းကမရှိသေးဘူးဆိုတော့ဒီဖုန်းမှာလည်း downside လေးတချို့တော့ရှိနေသေးတယ်ဆိုတော့ဘယ်လောက်ထိအဆင်ပြေလဲဘယ်လောက်ထိအဆင်မပြေလဲ technology ရဲ့ quick review video အဆုံးနေ့ကြည့်တော့သိရမှာပါထုံးစံနိုင်ကြော်ရီဒီဇိုင်းမဲ့အနေစပြောရမယ်ဆိုရင်လက်အစီထွက်တဲ့သူတို့ဒါမှမဟုတ်ဒီဖုန်းကိုခဏခဏကန်ရမယ်ပို့ရမယ်ရွှဲတဲ့သူတွေအနေနဲ့ကလက်ရထင်းနေတာဖြစ်တဲ့အတွက်ကြောင့်မလို့ကာဗာလေးနဲ့တော့တက်စီချင်တယ်ဆိုတော့ protection လည်းဖြစ်သွားတယ်ပေါ့နော်ကာဗာမတက်ရင်လည်းဒီဖုန်းကပြုတ်ကျရင်ကွဲမှာတော့ဖို့ဘာကြောင့်လဲဆိုတော့အနောက်က plastic back တုံးထားတယ်ဘေးပေါ်ကလည်း plastic frame ပဲအရှိကတော့ gorilla glass 5ပေါ့နော် which mean ဒီကောင်ကအရင်ကြီး big quality ကောင်းတဲ့ device တော့မဟုတ်ဘူး9သိန်းဆိုတဲ့ဈေးနှုန်းနဲ့ရှင်မယ်ဆိုရင်ပေါ့လေအပေါ်မှာ noise cancelling ပေါ့တော့ပါလာတယ်ဘေးဘက်ကဒီဘက်မှာက symmetry ပါလာမယ် SD က 250 security jewelry အမြင့်ဆုံးဆိုင်လို့ရမယ် 35mm နဲ့ကြက်ပေါ့ mic ပေါ့ type c အောက်က button fairing speaker အကုန်လုံးကအရင်က Samsung mirage level တွေမှာတွေ့ရတဲ့ design ပဲပေါ့နော်ဒီဘက်က fingerprint sensor ပါလာတဲ့ power button လေးရှိမယ်အပေါ်ဘက်က volume blocker အရင်ကြီးနှိပ်လို့မကောင်းဘူးဆိုတဲ့ပုံစံမျိုးဒါပေမဲ့အရင်ကြီးလဲဆိုးရွားတယ်ဆိုတော့အခြေအနေတစ်ခုမှတော့မရှိဘူးတော်ယုံတင့်ယုံပဲနောက်ဘက်ကကင်မရာ၄လုံးပါလာတယ် flash light တစ်ခုပါမယ်အယောင်ရွေးထားလို့သဘောကျရဗျာကျွန်တော်တို့ internet ပေါ်မှာကြည့်ရတဲ့လောက်အစိမ်းအောင်လေးကလည်းချစ်ဖို့ကောင်းတယ်ဆိုတဲ့အနေအထားမျိုးပဲဒီကောင်လေးတော်တော်ညီနေတယ် Samsung ရဲ့ DNA တစ်ခုကိုစားပြူတာပေါ့နော် display mount ကိုဆက်ပြီးတော့သွားမယ်ဆိုရင် TFT panel ရဲ့ 6.6 inches ရဲ့ပြီးတော့ 1080p resolution ဒါ mirage phone နေမှာရှိလေရှိထားရှိတဲ့ပုံစံတစ်ခုပဲဒါပေမဲ့ display quality ဘိုင်းကတော့ Samsung ရဲ့ DNA တချို့ပျောက်ဆုံးခြင်းလို့ပြောလို့ရပါတယ်။ဘာကြောင့်လဲဆိုတော့ Samsung ရဲ့ display ဆိုတာဗျာ B series ပဲကြည့်ကြည့် J series ပဲကြည့်ကြည့်ကြည့် A series ပဲကြည့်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 လုံးဝ display ဘိုင်းမှာ AMOLED ကိုပဲတေချာသုံးပြီးလာတာပေါ့နော်။ဒါပေမဲ့နောက်ပိုင်းမှာ China brand တွေတော်တော်များများဝင်လာတဲ့အချိန်မှာသူတို့ကအဲ့လိုမျိုးဖုန်းတွေနဲ့ရှင်မှုအတွက်သူတို့ရဲ့ training ပုံစံမျိုးကိုပြန်ပြီးတော့စီမျောရတာပေါ့နော်ဆိုတော့အဲ့ဒီမှာ TFT 120Hz ဆိုတဲ့ပုံစံမျိုးကိုချိန်ထားတယ် Samsung ရဲ့ TFT ကပုံမှန် LCD ထပ်ပို့ပြီးတော့ white balance မှာတာတာဟုတ်တယ်ဗျာပို့ပြီးတော့လင်းတယ်ဒါပေမဲ့လို့ Samsung ရဲ့အရင် pen နေနဲ့ရှင်မယ်ဆိုရင် color ပို့ဆိုပို့တောက်တယ်ဆိုရင်ခံစားချက်မျိုးကမရှိတော့သူလိုမျိုးဖြစ်သွားတယ်ပေါ့နော်ကျွန်တော်တို့ရဲ့မြင်ရပြောရမယ်ဆိုရင်တော့ TFT 120Hz အစားကို 90Hz AMOLED panel တုံးပြီးလိုက်တာက user အတွက်ပို့ပြီးတော့ effect ဖြစ်မယ်လို့ထင်တယ် lock screen feature ကတော့ဒီ power bank ရဲ့နေရာမှာ dedicated side mounted လေးထည့်ပေးထားတယ်ပေါ့နော်ပြီးတော့ face sensor လောက်ပါလာမယ်အရင်ကြီးမမြင်ဘူးမနေဘူး mirage level smartphone မှာရှိတဲ့ရှိထိုက်တဲ့ပုံစံမျိုးပဲနောက်တစ်ခုကတော့ SoC ပါဒီတစ်ခုမှာ Samsung က SoC ဘိုင်းစေနာတော်တော်ပါတယ်လို့ပြောလို့ရတယ်သူတို့ရဲ့ in house Exynos 1285 nanometer chip ကတချို့တချို့တော့နာမည်ကြီးတဲ့ဖုန်းတွေထက်တော့မှမဆိုတလောက်ဒါပေမဲ့နှာတစ်ဖြားတားလို့ပြောလို့ရတယ်ခွဲခွဲ Snapdragon ကို 695 ကိုတုံးထားတဲ့ Poco X4 Pro ရှိမယ် Redmi Note 11 Pro Pro Plus ဆိုအဲ့ကောင်နေထက်ကိုနှာတစ်ဖြားတာနေရဆိုတော့ရမှတ်လေးတွေ့ရတယ်ဆိုတော့ကျွန်တော်တို့ဒီကောင်ကို gaming ကစား performance ဘိုင်းအသက်ကုန်မဲ့တုံတုံ daily performance အရာ experience အရာကတော့ဘာမှပြောစရာမလိုဘူးဒါပေမဲ့တကူးရှိတာက PUBG တို့အဲ့လို game အမြင်တွေကို setting အမြင်ကြီးတွေနဲ့ထားပြီးမကစားဘူးတော့အကြံပေးတယ်ပေါ့ speaker ဘိုင်းကတော့Joy speaker မရတာနည်းနည်းလေးရင်နာဖို့ကောင်းတယ်သူ့ outgoing speaker တော်တော်ကြည်ရဗျာဒါပေမဲ့ Joy speaker ပါတဲ့ဖုန်းတွေတော့အတန်ကျေမှာမဟုတ်ဘူးကြည်တဲ့ဘက်ကတော့အဆင်ပြေတယ်YouTube streaming လောက်တာတို့ပြီးတော့ကျွန်တော် Netflix ရန်ချေ streaming service တွေအတွက်အဆင်ပြေတဲ့ speaker မျိုးပဲ camera bank ကိုဆက်ပြီးတော့တွေ့ရအောင် 50MP main lens ကတော်တော်လေးကိုအဆင်ပြေတဲ့ lens တစ်ခုပေါ့နော် aperture size f1.8 ဆိုတော့ low light condition အတွက် OK တယ် wide angle lens တွေportrait ဘိုင်းတွေကတော့ details တွေအလင်းတွေလိုလာလေးရှိနေတော့မယ်ပေါ့နော် portrait မှာလည်း HD resolution ရ selfie ရောဒီနောက်က ray ရောကတိတ်ပြီးတော့
မပြတ်သားဘူးဆိုတဲ့ပုံစံမျိုးပြီးတော့ AI မပါရတဲ့အတွက်ကြောင့်မလို့အော်တိုမိုမှာထားပြီးရိုက်မယ်ဆိုရင်ကာလာပို့ဆိုပေးတာတို့အစားတော့မို့ဆိုအစားတော့ပုံမှာတန်းသိရဆိုတာမျိုးမရှိတော့ဘူးဗျာအဲ့တခုကတော့ဝမ်းနေပို့ကောင်းတယ်ဆိုတော့ပုံလေးချင်လို့ကြည့်ကြတော့နောက်ဆုံးကျန်နေတာကတော့900 mAh battery 25 watt fast charging 900 mAh ကကျွန်တော်စမ်းသုံးကြည့်ရတဲ့လောက် day use အတွက်အဆင်ပြေတဲ့ performance ပဲ။ငါကိုယ်ရဲ့ M series ဆိုတာက battery ကိုအများကြီးနဲ့ထုတ်တယ်ဗျာ။ဒါပေမဲ့စိတ်မကောင်းစရာတစ်ခုက M series ရဲ့ origin country လို့ပြောလို့ရတဲ့အိန္ဒိယမှာတော့6000 mAh နဲ့ဝင်တာပါ။ကျွန်တော်မြန်မာနိုင်ငံ international ကိုပါ international ကိုတော့9000ဖြစ်သွားရတဲ့အတွက်ကြောင့်မလို့1000တော့ပို့ပြီးတော့ရောက်ပါတယ်။ So battery ကအဲ့ဖုန်းကြီးတော့ခံမှာမဟုတ်ဘူးဒါပေမဲ့လို့သူ့အနေထိုင်သူတရက်တာကာလာလောက် ACC တုံးလို့ရတယ် 25 watt နဲ့တွင်းမယ်ဆိုရင် 0 to 100% ကိုတနအိုင်ခွဲဝင်းကျင်လောက်တော့တွင်းရပါလိမ့်မယ်ဆိုတော့ M33 5G ကျိုးအတွက်တကယ်ကိုတင့်တော်တဲ့ smart phone လား9သိန်းဆိုတဲ့ဈေးနှုန်းကကျွန်တော်တို့မြန်မာနိုင်ငံရဲ့အခြေခံလက်ဆံနဲ့ရှင်မယ်ဆိုရင်တော်တော်လေးများတယ်ဘေး quality ဘိုင်းတိတ်ပြီးအားရစရာမရှိဘူးဒါပေမဲ့ကျွန်တော် intro မှာပြောခဲ့တဲ့အတိုင်းပဲ 120Hz တို့ battery များတာတို့ performance တို့မဆိုးဘူးဆိုတဲ့အခြေအနေပဲအကယ်၍ဒီကာလမှာမဟုတ်ဘူးဆိုရင်တော့ဒီ phone က9သိန်းကျော်ကျော်နဲ့ကျော်တို့တကယ်ကိုရွေးလို့ကောင်းတဲ့ best performance ပါရှင်လို့ရတဲ့ device တစ်ခုပဲပေါ့နော်ဒါပေမဲ့အခုလိုအခြေအနေမျိုးမှာတော့ Samsung ဆိုတဲ့ brand ဖြစ်ရမယ် China ကိုဘိုင်းကိုရမယ်ပြီးတော့ကျွန်တော်ခုနပြောတဲ့အရှိမပြောခဲ့တဲ့ specs တွေကိုသဘောကျတဲ့ 120Hz battery များတာတဘောကြရဆိုရင်တော့ဒီဖုန်းကိုလည်းကြိုးရည်နေနဲ့ထည့်စင်စားလို့ရရလို့ပြောနေတယ်ပဲ quick review video ဒီမှာပဲဆုံးသက်လိုက်ပါတယ်ကျွန်တော်ဂျုံဖြစ်ပါတယ်အားလုံး host ပါ